မြန်မာနောဝချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ္ဘာဇလံကောင်းလေးတို့ကိုနင့်စီရွေးချယ်တိဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလံလေးကတော့စာရေးသူရင်မင်းကတ်မလို့ရေးသားထားတဲ့ဖွားမန်စိန်နဲ့ဇေယအုံမတပတ်ကြီးဇလံအစအဆုံးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်အဘအမေဘာဘယ်လိုသွားတာတော့အိမ်မှာမရှိဘူးလားဗျခြံဝန်းထဲကိုဝင်လာပြီးအော်ခေါ်နေတဲ့မောင်သားမောင်ကြောင့်မိခင်ဖြစ်သူတော်ဘူးဟာနေဘာတောင်မရဘွေးကြော်ခင်တို့အိမ်ကိုသွားတယ်လीနေရဘာဖြစ်တာလဲအလောစကြီးနဲ့ဟာဗျအဘလည်းအိမ်ကတက်လို့ကိုမရှိဘူးဟဲ့နင်းကရောဘာတွေများအရေးကြီးနေလို့လဲတောင်မောင်ရဲ့အမေတို့ကလည်းကြောက်ကရိုးရိုးမေးတာပါဗျကျုပ်ကိုဘာတွေများဒီလောက်တောင်စိုက်ကြည့်နေရတာလဲဗျအမလီတာမောင်နေအချိုးတွေငါရိုးနေပြီဟဲ့တည့်ရလားဒါလေနေကျက်ပွားမှာငွေရှုံးလာတယ်မဟုတ်လားအမေကလေမပါနေကိုဒီကျက်ပွားတွေမစော့ပါနဲ့ဆိုတာပြောမရဘူးလားဟဲ့ဟမ်ဟိုဘိုးသိန်းမောင်ကလည်းဒင်းသားအောင်မစော့မှတဲ့အချင်းရှုံးသမားကျက်ပွားလိုက်ရောက်ပေးလိုက်သေးတယ်လာပါစေအောင်ဘိုးသိမ်းမောင်ကနေကောဒီနေ့ငားနဲ့အတက်ပဲတော်ဘွားဒေါသတကြီးအော်ဟစ်ပြောတော့တာမောင်တယောက်သူ့ရဲ့နားနှစ်ဖက်ကိုလက်နဲ့ပိတ်ထားလိုက်တယ်ဟဲ့ကောင်နေလာစားလဲတော့ကိုကြောက်မကူပဲဒီလောင်းကစားလောက်ဖြောင်းချင်နေတဲ့အကောင်နေလာခဲ့အောင်အမေလုံးမမဲနော်အမလေးဗျတော်ဘွားအနည်းမှရှိတဲ့စကားတွေတီတောင်းနေနဲ့တာမောင်ကိုပြစ်ပေါက်တော့တယ်တော်ဘွားရဲ့ပြစ်ချက်တွေကိုတာမောင်အော်ဟစ်ကရှောင်ရင်အိမ်ထဲကနေထွက်ပြေးသွားတယ်တာမောင်အိမ်ထဲကနေထွက်ပြေးသွားတော့ဒေါ်ဘူးတယောက်ဟင်းငင်းနဲ့တက်ပြင်းချလိုက်မိတယ်ဒေါ်ဘူးနဲ့ဘိုးသိမ်းမောင်တို့လင်မယားမှာတာသမီးဆိုလို့တာမောင်တယောက်ထဲသာရှိတာဒေါ်ဘူးတို့လင်မယားကလက်ရအေကများစွာပိုင်ဆိုင်ထားပြီးလက်အငှားတွေတောင်ချထားပြီးတဲ့ရွာမှာငွေကြေးရှိတဲ့သူတွေငွေကြေးရှိလို့တာဖြစ်သူတာမောင်ကိုဘိုးသိမ်းမောင်ကဒေါ်ဘူးထက်တောင်အလိုလက်သေးတယ်တာမောင်မှာအကျင့်တစ်ခုရှိတယ်အရက်တေစာစောလုံးလုံးမကြိုက်တဲ့တာမောင်တယောက်ကြက်တိုက်တာကိုတော့အတော့ကိုခုံးမယ်လေကြက်တိုက်ရင်ရှုံးတဲ့အခါဘိုးသိမ်းမောင်ကငွေရှင်းပေးတတ်တယ်ဖခင်ဖြစ်သူရဲ့အလိုလိုက်ချင်းကိုခံလိုက်ရတဲ့တာမောင်ကဒေါ်ဘူးထက်ဘိုးသိမ်းမောင်ကိုပို့ပြီးတွေ့ခဲ့လေတယ်အခုလဲကြက်ပွဲမှာရှုံးလာလို့ဘိုးသိမ်းမောင်ကိုလိုက်ရှာနေတာတာမောင်ဟင်ညနေခင်းအချိန်မှာတာမောင်တယောက်တငယ်ချင်းနေတဲ့အတူတူလက်ကသင်းရုံးမှာထိုင်နေတယ်အဲ့လိုထားနေကြတဲ့အချိန်တငယ်ချင်းလောရှီကမိကျက်ပဲတိုက်နေတော့မှလားဖဲလေးပါလေးပြောင်းစောကြည့်ပါလားကွဖဲကတော့ဝါသနာမပါဘူးဟိငါအကြောင်းမင်းတို့လည်းသိတာပဲငါကျက်တိုက်တာတော့ဘယ်ဟာမှစိတ်ဝင်စားဘူးလောရှီဟုတ်တာပဲလောရှီကဒီကောင်ကကျက်တိုက်တာပဲစိတ်ဝင်စားတာကိုမင်းလည်းသိရတာနဲ့ဟွန်းမင်းတို့ကသာပြောနေတာဒီချက်တိုက်တဲ့ကိစ္စကိုငါ့မိကအတော်လေးအမြင်မကြည့်ဖြစ်နေပြီ။ကြာရင်အဘလည်းအမေကိုထိန်းနိုင်မှမထင်ဘူး။ရင်တော့ခက်လေးလေးပါကွာ။တာမောင်ရာမင်းတို့ဒီလောက်ပတ်စံရှိနေတာအောင်။အကြီးကဒီချက်တိုက်တာလေးကိုတော့မကြိုက်နေရလား။အေးကွာ။ငါ့မိကချက်တိုက်လောင်းကစားလုပ်တာအောင်မကြိုက်ဘူး။တနေ့ကအဘကိုရတာငေါ့။ချက်တိုက်တာစင်ကြီးတော့လို့ပြောနေပြီလို့ရှိရဲ့။ငါတော့စိတ်ညစ်ပါတော့ကွာ။တာမောင်ရဲ့စကားကြောင့်တငယ်ချင်းတွေလည်းစိတ်မကောင်းဖြစ်နေကြတယ်။တာမောင်ကိုအလိုလိုက်တဲ့ဘိုးသိမ်းမောင်တော့ပြောနေပြီဆိုတော့သူတို့လည်းဘာမှမပြောတာကြ။အဲ့လိုနဲ့တည့်ရက်မှာတော့တာမောင်ဟာတစ်ဖက်ရွာကကြက်ဝိုင်းကိုသွားပြီးကြက်တိုက်တယ်။ကြီးကြီးပြီးတဲ့ပွဲမှုနှစ်ဖက်အကျိတ်နဲ့အားပေးကြတယ်။အဲ့လိုအားပေးမှတာမောင်နဲ့တစ်ဖက်ကပြိုင်မဲ့ကြက်သမားတို့စကားခွန်ကြီးခွန်ကျင်များရာကနေထိုးကြကြက်ကြနဲ့ရံဝဲတစ်ခုဖြစ်သွားခဲ့တယ်။အဲ့ဒီရံပွဲကြောင့်လေဘိုးသိမ်းမောင်နဲ့ဒေါ်ပုတို့လင်မယားကတဖက်ရွာကိုသွားပြီးရောကြည့်ပြရတယ်။ရောကြည့်ပြီးကြည်အေးပေမဲ့တာမောင်ဒီဒီလိုပဲကြက်တိုက်လိုက်ရံဖြက်လိုက်လုံနေမယ်ဆိုရင်ငါအိမ်ဝိုင်းထဲကိုတော့ချက်မချမဲ့စေနဲ့။ဒေါ်ပုကတာမောင်ကိုလူအများရဲ့ရှေ့မှာပြောပြီးပြန်သွားတယ်။ဘိုးသိမ်းမောင်လည်းအခုတစ်ခါတာမောင်ရဲ့မျက်နှာတော့မကြည့်တော့ပဲဒေါ်ပုရဲ့အနောက်ကနေလိုက်ပါသွားခဲ့တယ်။ဟေးကောင်တာမောင်
မေတောက်တတ်တာလည်းမဟုတ်ပဲနဲ့ကွာဘာလို့ဒီလောက်တောက်နေရတာတော့အရက်ပလင်းကဗဇက်ကနေမချတာတောက်နေတဲ့တာမောင်ရဲ့ပုံစံကိုကြည့်ပြီးတငယ်ချင်းတွေကတားကြတယ်တောက်မယ်ကွာတောက်မယ်တခါမှငေါ့အခုလိုရင်းရင်းတည်တည်မပြောဘူးတဲ့အမေကိုရောငေါ့နဲ့နောင်တစ်ချက်တောင်ကြည့်မသွားတဲ့အဘကိုရောမုန်းလို့တောက်တယ်ကွာမင်းကွာဒီလောက်ထိတောက်ဖို့လိုလို့လားတငယ်ချင်းတွေပြောပေမဲ့တာမောင်ကတားလို့မရအရက်ကုန်အောင်တောက်ပြီလေမဟေ့အောင်ဒါဘယ်လိုလဲငါပြန်တော့မယ်နေအောင်လေကွာငါတို့လိုက်ပို့ပါမယ်ကွာမပို့နဲ့ရတယ်တာမောင်မူမူယူယူနဲ့ထွက်လာခဲ့တယ်တငယ်ချင်းတွေကတော့အရက်ဆိုင်မှာကျန်နေခဲ့တယ်ရွာတဲ့အရက်ဆိုင်ကနေရွာအပြင်ထိတာမောင်တရင်တရင်ရှောက်လာခဲ့တယ်မျိုးလုံးတွေကဝါနေပြီးရှေ့မှာရှိတဲ့ညီငွေတွေကိုတော့မှတည်တည်ချာချာမနေရ။ရွာအပြင်မှာရှိတဲ့ဇေယအိုကြီးစီကိုရောက်လာခဲ့ပြီ။အဲ့ဒီဇေယပေါ်မှာတာမောင်လှဲချအိတ်လိုက်တော့တယ်။အချိန်ဘယ်လောက်ကြာသွားလဲမသိ။တာမောင်နိုးလာတော့ပဝင်းကြီးတစ်ခုလုံးမှောင်မဲနေတယ်။ဒါနဲ့ဝါတစ်ချက်တန်းလိုက်ပြီးလှဲနေရကနေထပ်ပြီးထန်လိုက်တော့မှောင်ဝါဝါဖြစ်နေတဲ့မျိုးလုံးတွေကိုလက်နဲ့ပုတ်တက်ပြီးဘေးပညာကိုကြည့်လိုက်တယ်။ငါဘယ်ရောက်နေတာပါလဲစဉ်းစားလိုက်တော့မှနှထင်ကနေကြိုက်ခဲမှုကိုခံစားလိုက်ရတယ်ဟာမမူယူနဲ့ငါဘယ်စီကိုလာမိတာပါလဲကွာဘေးပညာကိုကြည့်လိုက်တော့မှန်လမ်းမကန်းစီမှာတော့ကြော်ပြီးအိတ်နေတဲ့လူရဲတစ်ခုကိုမြင်လိုက်ရတယ်မောင်မေမဲ့လည်းလာလေးရတိတ်အကွက်ရနေထွက်လာပြီမို့တာမောင်ဇေယျပေါ်ကိုတေချာမြင်ရတယ်ဆောင်းကိုခြုံပြီးအိတ်နေတဲ့လူကိုတာမောင်တေချာကြည့်လိုက်တယ်ဘယ်သူများပါလဲလို့ပြောရင်အဲ့ဒီလေလူစီကိုလာခဲ့တယ်။တာမောင်ကအဲ့ဒီလူကိုတေချာကြည့်လိုက်တော့အရဲ့အရှိချောင်းမျက်နှာကအမြင်မရှိမဲဝါနေတယ်။ဟေးဘယ်သူလဲကွထပါအောင်ဟေးဆိုပြီးအော်နှုတ်လိုက်တယ်။ပြီးတော့သူ့ရဲ့မျိုးလုံးတွေကိုလည်းလက်နဲ့ပုတ်တက်လို့တေတေချာချာပြူးကြည့်လိုက်တော့အဲ့ဒီလေသူကသူ့နေရတဲ့မျိုးလုံးအစုံနဲ့စိုက်ကြည့်နေတာကိုတာမောင်တွေ့မြင်လိုက်ရတဲ့အခါရှင်အဆောင်ကဒင်းကနေဖြတ်သွားပြီအသားတွေတော့တဆက်ဆက်တုံရင်လို့လာခဲ့တယ်ဆောင်လို့ထင်ရတဲ့အရာကလူရဲ့နေရွက်ကြီးဖြစ်နေပြီနေရွက်ကြီးကလည်းဖြတ်တစ်ချက်စာများကြီးမားလို့နေခဲ့တယ်ခေါင်းမှာစပင်ကမရှိနေရဲတဲ့မျက်လုံးအဆွေတွေပြုတ်ထွက်နေတဲ့ပါးစပ်ကြီးကြောင့်တာမောင်ပြဲချင်မိမဲ့လည်းအကြောက်လုံးကြီးပြေလို့မရမရတော့တဲ့အဆောင်စိတ်ဒုံဒုံချလို့နေရာကနေထွက်ပြေးလိုက်တော့အာဂနီအော်တန်ကြီးကစည်ပေါ်မှာကြဲလောင်စွာနဲ့ထွက်ပေါ်လာခဲ့တယ်။အမေ။ဟေးဒီနေ့မနက်မကြီးရယ်လေတောက်လိုက်မယ်နော်မေ။ကောင်းတော့ပေါ့ဤ။မကြီးရွံ့နှုတ်လေးထည့်ထားတဲ့စကောကိုကန်လို့ဝါနေဝင်လာတဲ့ဒဝင်းကကုတ်ပြစ်ပေါ်မှာထိုင်နေတဲ့ဖွားမယ်စင်ကိုလှမ်းပြီးပြောလိုက်တယ်။မိတန်းတော်ဝင်းကမကြီးရွတ်တွေနှုတ်ချက်အမေရဲ့။ကြက်ခိုးတာတော့အတော်လေးရခဲ့တယ်။တခါတော့စားပဲခိုးပါဤ။များလို့ရင်မကောင်းဘူး။နောက်လူတွေခုဖို့ရောကြံနေရလား။ကြံပါတယ်မီရဲ့။ကြောက်လဲတစ်ခါတုပ်ဖို့ပဲခူးလာတာပါ။အေးအေးအေး။ဒါဆိုကြောက်တော့တော့လာဦးမယ်အမေ။မြေဘဲဆန်လေးထောင်းပြီးတေချာတုပ်ကျွေးမယ်အမေတို့မြေဖွားအောင်။ညီတုပ်တတ်တယ်လို့သာတုပ်။အမေတို့ကကြိုက်ပြီးသားပါ၏။ဖွားမယ်စင်ရဲ့စကားကြောင့်ဒဝင်းရဲ့မျက်နှာမှာအပြုံးတွေဝေလာခဲ့တယ်။ဒဝင်းမိဖို့တည်းဝင်သွားတော့ဖွာဟေးဟောမောင်မြနဲ့မိမကြောက်တော့ဝင်လာပြီနော်ဝင်လာရုံတည်းမကောက်ဟောဒီမှာလာထိုင်ကြဘာလဲကွအလဲလာကြတာလားအလဲဆိုတာထက်ဒီမှာလေးကြုံမိမှာပေါ့တနေ့ကမျက်ခုံမှာအဖိုးပေါက်နေလားအဲ့ဒါကြီးမြင်ရတာကြုတ်ဖြစ်ဥရလုံးလုံးဖွာအောင်မန်းကမ်းမလို့ဗျအလိုဟုတ်လားလာလာမိမဖွားကိုပြစမ်းဖွားမဆိုင်ကမိမကိုအနားစီခေါ်ပြီးအနာကိုကြည့်တယ်ပြီးတော့မန်းမုတ်ကပေးလိုက်တော့မိမနဲ့မောင်မြတို့ကကျေးဇူးတင်စကားပြောပြီးအိမ်ကိုပြန်သွားခဲ့ကြတယ်အမေဘယ်သူတွေလာသွားရလဲမိမတို့လင်မြားပါအေးသူတို့ကဘာလာလောက်ကြတာလဲအမေဘာမှမဟုတ်ပါဘူးအနာကိုလာမခိုင်းတာပါအမလေးပြောချင်တော့အဲ့ဒီဟာရီကလိုရီကြောက်တော့အင်ကိုလာကြပြီ။ဟောလိုရာရသွားရင်ဘဲကိုပြောက်သွားမှန်းကိုမသိတာပါတော့။ဟဲမိဝင်း
ada lama biar aku tiada tak jenis yang ada mie. Hamba mie, juga dulu jangan biar biar ini mah. Cici mungkin mampu bau do. Di mana? Mie cina mie buat macam apa ni? Jauh tempat yang tak jenis lama. Tapi ngah macam apa tu bukan aku biar bawa makan mie ke mie. Mie ni aku biar orang tak kiri. Pemain sana tahu ia mesti ada tahu lagi atau sok kau mula bi, siapa yang cakap tahu ni leh cek? Pua, ambil ya? Ni memi boleh mabong ambil. Nanti ngah sekarang jauh ni, pemain sini tanya dia kau biar ni ujau lagi. Oh, dah nak lihat pua? Siapa ngah itu nu lu salam mana? Pua, tuh bayi jauh ni betah le so. Eli. Ini keliru, bayi jauh di pua betah hari. Ella bapak lorong e. Tuh pua balo bayi jauh di betah hari surau juga tinggi lupa. Amali mau tu nama lama jauh no. Tinggi se atom yang lama e. Pua jauh dia memiye. Alu tu ku lupa surau toyong mulai kubu. Apa sih ni? Aku itu ne tu ku juga. Ni amni ni ada apa sih dia kau gue bebo. Pua, bayi juli di pita lah wahai. Oh, ini lo lah. Pua, jauh dong orang lawi biu. Pua mesin ada yang jalur leh jilai dok. Wanita bu orang leh tua terci unau cho. Uba sini, nenek sen ada dia tu pilih ni. Ho, mana cho lo bala? Raja ni gue. Pua mesin aku pi ke mana dia pilih ni? Ni? Nyemiu, ajar aku lihat pihkan belum? Okay. Nanti ngah ajar aku ke mibu dia juga lagi. Ada leh pala labe, pakai sahnya leh mangang cok. Tua, cok ni ni ku tengah way dor lepia. Nama yang aku boleh mahu ni kuai. Tua cepat suju ale. Oh, kuai mesin lu sekarang pion ni jalan cek. Tengah ku leh mibu dia kah ni cok labe. Ajar aku ni lepas bukan cakap ini. Mawin, ni kau ni no? Kau mana tu? Jauh atas jalan kerja dulu mesti lo. Lepas tu bintar eh, sajau. Dewi ngah tanlek kau mawin tani eh. Tapi unang curo lepas mesin aku sekarang sediori. Tuku ni lo ni le suwi jauh siu yau cakap la dia. Anak ni jauh lepas mu lepas bia la bia. Pua aku ni betul taro juga tinggi dah ba, tapi memang aku lo jauh tapi aku ni tahu mana dia. Tu aku ni betul hong pua ye. Aku ni dah jauh sih ba aku, jauh sih dah dia boleh nong apa mereka kini aro. Pua mesin aku elu mila do boleh nong apa tapi cari de, biro ma. Aku kaisa. Pemain sema naik masuk di alam awan biru ni jalo juga yang lagi apa? Aman jua ye di kisah lo juga yang jem siu ya. Dah tetap lupa na belu be, juga tini lah. Ha, kau tanya le, kami ayo na mayon na ribu ni ni le, di tini lo yang lagi biru be. Kami abah ri kekan ni dale sura kau dah, pao ajang song biru biru sama dia. Ima gua. Jilu dia, cakap tahu dia, emak buca tanya ni le, cakap memang lor dengan mesti ngalor siar ini dia cipta barai, tu cakap mana cakap dia yang nak kaya lah, ni bang tanya ni sura, belum mula long gue, dia kau ngah sahaja tahu cakap so, cakap mana sahaja, kata, ini ah memang aku lihat mama le kau ngah, khusus allah he lah pi lah le, dah dia makau tanya ya so. Tu sana ya kau melalui, ini lalai tu tengah je lawsio, lewe tanya lagi dah biasa, jodoh saya ni milo, mahu yang ho kau tewi dia, sejauh lu je peni dia suara, amat mahu dia, tapi dia cah luar le sajai na macam ni, ameda ni, eli ameda ni ane umah biasa dia, jodoh orang mesti wala. Dikong sajian nao jauh jauh nai maare. Kata dikong yun lo mahu to. Tu me ne amyuriya mati ngap chen ni cha ra jya. Era ne siya rui ko bin lai to.
လက်ဘေးငင်းလို့အသက်လူပြေးလိုက်ရတဲ့ဆရာနဲ့ပစောကျုပ်ကျင်ငင်းလို့လက်ပြရတဲ့ဆရာနဲ့ဒါရီကြီးဖြစ်နေတော့ကြုံမိမှလဲဒီသားရဲ့စိတ်နဲ့မစားနိုင်မအိမ်နာဖြစ်နေရှာတယ်ဗျာအဲ့ဒါကြောင့်လဲမနေတာတဲ့အဆုံးကျုပ်ဒီကိုလာခဲ့ရတာပါဘိုးသိမ်းမောင်ရဲ့စကားကိုနားထောင်ပြီးတော့ဖွားမယ်စင်ကအဲ့ဒါလို့ဖြစ်နေလဲကျုပ်ကိုယ်တိုင်ချက်ပင်စုရကိုလိုက်ကြည့်ပြပါမယ်ကဲမြင်းရင်ညနေနေဆောင်တာနဲ့ချက်ပင်စုရကိုခရီးထွက်ကြမယ်အကြောင်းညီကိုလူကိုသွားပြောချင်တော့ဤဟုတ်ကဲ့ဘွာဖွားမယ်စင်ကမောင်တိုးနဲ့မအုံးကိုခရီးထွက်မယ်အကြောင်းသိဖို့နန်းကြံလေးကိုပြော့ခတ်လိုက်တော့နန်းကြံတယောက်ခြံထဲကနေပြေးပြီးထွက်သွားခဲ့တယ်။အဲ့ဒီလိုနဲ့ကျက်ပင်စုရွာစီဖွားမယ်စင်တို့ခရီးထွက်လာတဲ့အခါတကြီးဦးနောက်ချုပ်နဲ့ဦးပါစီတို့ကလည်းအတူတူလိုက်ပါလာခဲ့ကြတယ်။ဖွားမယ်စင်နဲ့မောင်တိုးမအုံးတို့ကနွားလက်တစီဘူးသိမ်းမောင်တကြီးဦးနောက်ချုပ်ဦးပါစီနဲ့နွားလက်မောင်းတဲ့သူတွေကနွားလက်တစီနဲ့ထွက်လာခဲ့ကြတယ်။ကျက်ပင်စုရွာကိုရောက်လာတဲ့အချိန်ကမိုးအတော်လင်းနေပြီ။ဘိုးသိမ်းမောင်တို့အိမ်ဝိုင်းထဲကိုနွားလဲဝင်လိုက်တဲ့အချိန်အိမ်မှာလူအတော်များများရောက်နေပြီးဝမ်းအောင်နေကြတယ်။ဘိုးသိမ်းမောင်လည်းအဲ့ဒီအဖြစ်ကိုမြင်တော့နွားလဲပေါ်ကနေအပြေးဆင်းလို့ဟေးဘာဖြစ်ကြတာလဲ။ဘိုးသိမ်းမောင်ခမညာသာတောင်းကြနေတာဗျ။ရွာသားရဲ့စကားကြောင့်ဘိုးသိမ်းမောင်အိမ်ထဲအပြေးဝင်လေတော့အိမ်ထဲမှာပစ္စည်းတွေပွားစားကျဲနေတာကိုတွေ့လိုက်ရတယ်။တောက်ရီအိုးတွေပကံတွေလည်းတစစီကွဲချင်နေတယ်။ဘိုးသိမ်းမောင်ကိုမြင်တော့ဒေါ်ပူကအနားစီအပြေးရောက်လာပြီ။ကိုသိမ်းမောင်တော့တာကိုထိမြဝူးကိုသိမ်းမောင်ရဲ့ဒီမှာဘာတွေဖြစ်နေကြတာလဲ။တာမောင်ကိုလူ၅ယောက်ကဆွဲကထိန်းထားရပြီ။တာမောင်ကတော့ဒေါ်သက်တကြီးရုန်းကန်အော်ဟဲ့နေတယ်။အဲ့ဒီမြင်ဝင်းကိုဘိုးသိမ်းမောင်ကအထိတ်တလန့်နဲ့ကြည့်နေတယ်။ဒီကောင်အင်ဟာကြက်တွေကိုတက်ပြီးအစိမ်းစားနေရအောင်တွေ့လို့ကျုပ်တို့ကကြက်ကိုယူပြီးလှုပ်ပြစ်လိုက်တာဦးကြီး။ဒါကြောင့်ဒီကောင်ဒေါသထွက်ပြီမြင်မြင်နဲ့မြပောက်ခွဲနေတာဗျဖះဖះငါသားတာမောင်ဖြစ်မှာဖြစ်ရလေကွာဖယ်ကြနော်ငါနာဖယ်ကြမဟုတ်ရင်ဒီမှာရှိတဲ့လူတွေအကုန်လုံးကဂုတ်ချတ်တက်ပြက်မယ်ကွာငါ့ကိုဘာထင်နေကြလဲတက်မယ်အကုန်လုံးကတက်ပြက်မယ်ကွာထင်မြတော့ဝိုင်းထိတ်ကြအောင်ဟာယောက်ျားသားတွေအပြေးရောက်လာပြီးတော့တာမောင်ကိုဝိုင်းထိန်ကြပြန်တယ်။ဒါပေမဲ့တာမောင်ကအားလုံးကြီးနေတယ်။အာငုံကျိတ်ပြီးအတေးရုံးကန်နေတဲ့တာမောင်ရဲ့မျက်နှာထားကြီးကကြောက်စရာကောင်းလွန်နေတယ်။ဖွာဟုတ်မဲဟုတ်မဲလူတွေဝိုင်းထိန်နေကြတာဗျ။ကြကြီးဥပစီတို့ကတော့မျက်လုံးအပြူသားနဲ့တာမောင်ကိုလှမ်းကြည့်နေကြတယ်။ဒေါ်ပူကတော့ဘိုးသိမ်းမောင်ကိုမှီလို့ငိုနေခဲ့တယ်။ဟေးရက်လိုက်စမ်းဖွားမယ်စင်ရဲ့အတန်ကြောင့်တာမောင်နဲ့လူတွေအားလုံးရဲ့အကြေအဖွားမယ်စင်စီကိုရောက်လာခဲ့ကြတယ်။ဖွားမယ်စင်ကတာမောင်ကိုစိုက်ကြည့်တလန်းချင်းရှောက်လာတယ်။ဖွားမယ်စင်ကိုမြင်တော့တာမောင်ကလူတွေကိုအတင်းတွန်းထုတ်ပြီးနေရာကနေထွက်ပြေးတော့တယ်။အိမ်ထဲကနေအိမ်ဝိုင်းထဲစီအပြင်ဖွားမယ်စင်ကတံဝေးကြီးကိုထောက်လို့ခြေလက်တသက်နဲ့လိုက်လိုက်တယ်။တာမောင်ကခြံဝိုင်းထဲကိုဖြတ်ပြင်းရှက်လိုက်စမ်းဒင်းချေတွေကိုချုပ်စမ်းဟဲ့ဖွားမယ်စင်ကလေးတန်မမာနဲ့ပြောရင်တန်ဝေးကိုမြေပေါ်ဆောင်ချလိုက်တယ်။ဖွားမယ်စင်ရဲ့စကားဆုံးတော့တာမောင်တယောက်မြေပေါ်မှောက်ရဲလဲကျသွားခဲ့တယ်။ကြီးနေကြတဲ့သူတွေကဖွားမယ်စင်ရဲ့အဆွမ်းကိုအံ့ဩကုန်တယ်။တာမောင်ကတော့ခြေတွေအတုတ်ခံထားရတဲ့အလားချင်းနှစ်ဖက်ပူးနေပြီ။ကုံယုံလုံးတရွတ်ရွတ်ပြည့်ပြန့်တယ်။အဲ့ဒီချိန်ဖွားမယ်စင်ကတာမောင်ရဲ့အနီးအောင်ရောက်လာပြီးတော့နေဘသူလဲ။နေရဲ့အဆွမ်းရှိတုံးလိုက်လေ။ဒီကောင်လေးအသေးပဲဆိုတာမမေ့နဲ့။နေဘာကောင်လဲဆိုတာငါသိတယ်။နေဘသူလဲဆိုတာကိုသာဖြေလိုက်။ငါနာမည်ဘာဆုံး။ဒီမှာငါအကြီးဆုံးပဲ။နေမှာဘာအဆွမ်းရှိလို့လဲ။လောက်လဆက်ပါ။ငါ့ကိုထိခိုက်တာနဲ့ဒီကောင်လေးအသေးပဲဆိုတာနေမမေ့နဲ့။တပတ်ဖဆိုဟုတ်လား။အေးအေးအေးမကောင်းသူပဲကောင်းသူကဲရမှာပေါ့လေ။ဖျားတရားတန်ခါနဲ့အထက်ပုတ်ကိုကြီးမြောက်မဲစိန်တိုင်တဲ့ရှစ်ခိုးပါတယ်ဖွားမဲစိန်ကဂါရာတွေကိုရွတ်တယ်ဂါရာရွတ်နေတဲ့အချိန်မှာလဲသူ့ရဲ့မျက်လုံးတွေကိုမှိတ်ထားတယ်အမလီအမလီလေးလေးပူလိုက်တာအမလီပြတပတ်ပါဆူလို့ခေါ်တဲ့တာမောင်တယောက်မြေပေါ်မှာလူကလှိမ့်ကဖြစ်နေပြီမ
你爸妈事业碰到一家过龙口，好冷天冷的，路啊冷你嘞。不来打不来打了，我喊你来打骂我，不对嘛？我家什么刚上来见你家嘞？看那家老妈婆们事业面容的不那边，疙瘩又见我一点来的。给彪子，阿康见你了嘿。哎，路没来到打骂我摸黑那边，婆们生我来人家路，走吧。这娃老家就小白娃呗。他说你这个来过了，把给啥问的样了嘞？哎，让我表彰。就啥钱了吧？嘿，你啥钱呢？啥呗嘞？这个来过的要出多少嘞？把给啥特别当年的样了嘞？就没出钱了吧？没出钱了，样不啦？我特别一点不样不啦？表。没老板那边正正办嘞，他说这个月过来要出去了，特别不然闹事大了。你用我的那么好找呢？他说他爸没骗，他外面没大黑呢，他没来了，就顾那送你的珠宝。你那这个月过完出，你别骂你呀了，我他妈那人拉车避开没？就说别我是要骂你了吧？阿鲁，哎，是要我妈那边拉的面路巧你阿伯，好的啦。这卡爹妈爸呀，哥哥，你我爹娘忙啊，你也差别没？爹娘妈别多呢，就多路没有呀。爸讲爸没有那种，就也别修理心里路吧。哎，你别修理好啦，你呀把我算了你阿龙把输耶，怕没生啊，哎路没来到。大妈啊，别啊，路里过起来的，到底嘞，跑没声啊？下娃嘞，表吧，你啊，把我摔烂你的嘞，说了对吗？你有过年路也嘛嘞？就路说，叫个过年别话别啊，叫个没得个钱路啊，都苦掉吧？叫个他嘞，老外也来闹了哟，爱的谁啊？阿妈没有他没话嘞，路里没有花样，家路对外开门没？这谁的呀？苦的是你的嘞，别。你别心里哦，算了没？叫妈大爷的爸不话过，要你呀了吧？别，刚没，你别心里哦，周边那段一走不了，路不样嘛啦。大妈不好，半生那个变化不样嘛啦。我路不卡，半路不样嘛嘞。就苦开了半生女伢嘞，提前说么西凉找我别，就当提拨要你啊，到家里来，就段一走不了，路不样别。嗯，这路说了来你表的路吧，这谁的呀？这样有路几人的阿伯，骨头高木就没办法，这段谁打恰他？这就真来打呀！他说人这谁的西面你要个就表表办法，是爷爷西边大浪东南面熬过住吧？阿里妈住人为啥呢？偷他来这谁的住下来没？哎，他说人呀呗。伢家人阿妹当年他们老婆看来没，谁敢查来着？记住爹妈那边，爹妈当年给明年转来，阿龙我叫张妈妈嘞。大毛啊，阿龙我老欧几个张妈嘞，比如你不是朋友的来家多开嘞？哪家？这个了我得家着。婆们是俺岳大了哟，没鸟你嘞，大毛我带开嘞。小大娘外妈比大妈我跟你妈店没家的，旁边生啊，都有一天嘛是的，半夜不能留偷油皮了。大妈也给我是白片白里的，不也有大妈也不是偷来偷来的。我告诉你嘞，大妈也问你我边靠的旮旯里进来的，比如嘛那嘛是的，不带忙着来瞄。他爸爸说啊，这个了，将来俺俏皮嘛，那边那老人会不干你啊。找你这个来这边啊哪里没？给，要是这里有表皮，得爸爸手表来水流打住家务块。找你们都让老爸大爷们刚背用了。婆们生啊，他们表来着嘛？得爸爸手给烧这里要大皮，不等嘛，我上啊这些东西多加嘞。毛多毛欧呢，得去我那就路来，都来多加嘞。婆们生啊了，不等毛也挨骂，你也看嘞。
Đó bố đồ à rào phá mẹ xây đoạ, là phá bòi mong bòi ở tí bòi này nè ở sông ếch hành trả lệ. Rồi tôi mấy mà rì à lè phá mẹ xây ở ní mà thả lộ, quán thả ai à sẽ khá rì bố nì trả lệ. Ê đi chạy ta mong à, gần nên bò mà ngu ngu chi thả thả lệ đi. Ở ní mà xì lệ tên nghe chứ này cả lệ ta mong à quán thả ai à bùi phá trả lệ. Đó bố khám nhà lệ ta phê tù tử rìa là rào gồm nhìn ọ, ở bì lì tòa lù phá lệ đi. Ở mấy? Chào bà phê lộ ngu nì à rà lệ. Em mà lại lưu ra mẹ là bà lạ mẹ. À bà yếu, à bà bèo tỏa lẽ mẹ. À mẹ, ngô bè mẹ này lì bèo bà ồ. Châu yên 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 bù lù bà. Ta mong ngà tử yê yà chê bố tên mà ngô mẹ mẹ nè bè. Em mà lưu ra mẹ nè lù sư yên tỏa kè lì. Đào bù à mẹ rì tỏ bì. Ta mong ngô ở trang sông bèo lì rò. Ta mong ngà bà sát đang mẹ xin hà mẹ. Mẹ kìm bèo tỏ mẹ ào trả ảnh đỏ nè nà thông nè xà lì. Chà sô, hồ sĩ hẹp bò à châm nhìn kê đê hà chì à, em mà mò bù bò nò. Phía phía, em mê ế châm châm lạy đạp dạ. Mà châm bà nè rò ngà ta yê. Là là, chê dù xì em mê chì ở khó rò lạy ngà ta. Đò bù à ta mà ngò phá mẹ xì xì khó lạ kê đê. Châu cô kê bì lù chê dù tìm hà đê bia. Ta mà ngò phá mẹ xì ngò chê dù tìm xì khá bèo bì khó rò xà đê. Taru, taru, taru bà quê. Pony bà xì, a tèche bà xì. Mì bà chìzu tì tè tè tà rò dè nà pè bà xì quê. Bè lè su nè pè bà xì. Pua, dè nà rì à tì kè xì dà bà. Mào tù à ai lò ò bì a bì yàu lạ kè dè. Pua mè xì ngà mào tù ù chì lò. Pè bì lò mà bò quê. Tò tò dì tà lò. Chò gà pua ù tì xì chì lò bà bà. Nào mà lại bố tế mà nó lấy là chả bị bạ. Ê ê ê, đá này nhá chả hình tự bác bạ sổ. Mẹ ta này thầm mẹ tỏa chả bị bọn mẹ lì nè ông nó. Sẽ chả mẹ, châu tư đoàn mẹ ta tự bác thả này thầm mẹ đồ chả bị bố bị mẹ. Châu ta lì bảo mà mẹ phía đào về chế dụ tình hình bạ bị đó. Ê ê ê ê, ai đi chảy bố tế mà nó lù chí rồi lại anh nếu có nguồn là khai chả lì. Phá mẹ sinh hệ xe mà bây giờ cô bây giờ tại bà lô lưu á mẹ cháu này tạm nhiên trả lời. À lòng tạm nhiên bí này nằm mà rõ. Dế ô cô bây giờ lại phiếu bí mẹ. Rồi mà dì xa lại ở đoạn. Rồi ở lên mà dì nguyên tức khu tú gà lưu trả bộ. Phá nhiên cháu mà xì dì lưu cô phiếu bí mẹ xông trả lại trả lời. Nhà yếu tỏ mong tù mà ông này ta mong nụ phê hả. Thầm mẹ ô hình ô rì cô tại vì dế ô cô yếu là kê trả lời. Phiếu bảo mà nào quá à. Mẹ nó ở mẹ chị à bảo lưu lãnh mà là lì. Đồ mẹ tức khu khu lâu lại bé này lâu chạm lì. Tà lô à mà ngạ, đi lại mình nhẹ thả rào khá nhá là nó. Đi lâu lại mẹ chắc bà này cô lô xì à. Phoa thầm mẹ này hiểu ngập dô yên này bông bì bì. Dế ô à tập bè chì bà sô là xa bà lô. Tông à bèo bì bè nghe chà lô bèo lại thả lì. Tập bè bà sô à chức đô cô dèm bèo rào lô. Điều lô lại thả bò. Yêu hàng mong đuôi à, ngờ à, cháu lụp à. Mà cháu nè, cháu đủ lẽ, đủ lẽ là đạo em dạ. Mà ông à, nguyên biểu lì rõ, mong đuôi à, dì chê chê nè. Cháu tên nó, cô dì ông à, xì dung hà bí à bè biểu. Ý, đi kê ý là. Lớ xì ế, xì khá cháu, mong đuôi ô sư tà hà hà nè, dì mò chá lì. Dế ô gô yào lì rõ, ạ tàn tích tòa chá bì. Dế ô yế xì mà, mong đuôi à, ngờ biểu yế bì phía kì nè Mà ông ngà ai ngờ bèo yè bò xì, thà mẹ nè hình nè gò bông lại đè. Bì rò mong tù à, dì xì yè ô jì mà nè tà bà jì bà sù jì khám yà. Hò rì mà tà bà jì xà vò, thà mẹ nè hình nè lạ bò thà vò lè. Xì yè ô mà tà bà jì bà sù lạ xà vò sù bì, tông chèng tông khà ô lại đè. À mà lì bìa, hè lò xì bà bì tà rò. Mì nù bà, ngà ô gè nè thù lì hà. Lô xì à ai lô bèo bì trắp dì rò lì. Mà đù rù lì ai lì khá chà mà tà bò bào tà bì. Tà bà jì bà sù à gù lô xì ô. À tò tà bò chà nì hè bòng yà lì bèo. Mà đù rù ốc dù lì ai lô bèo yì tà hà hà nè jì mò lì chà lì. Anh yào tò phá mè xì nò lù jì lì gò lì. À chàng sòng bèo bìa lì rò. Lù jì lì à lì lô xì à phì gò tà bò chà lò jì mò chà gò nè. Dì lô nè tà bà jì bà sù tà jì sù lò. À lù ở tà, à mẹ, à tà, bèo bì rè nì thì. Phá mẹ xây nụ dọa mà nì kê chả lì.
Zaya ujiyo ate pye mebe. Eri siya po ma. Siya ro ji kona yi chua lo. Dabha ji paasu utra amya atanyo piwi re. Kaisa re piro ma. Pwa me se ne mao duru niyao. Tang to miyako bian la kecha waro re. Taji u nao cho ne uba siya ro. Yua ayu shi di ra mo pwa me se no te ayin so bian wa cha re. Dilo ne siya uga dabha ji paasu ye cha le mo le bi song pa ke ba vi. Praita miya shi. Pwa me se ne. Zaya Uma Dabhaji Salam Liyara Dila Bawe No. Nasin Abhige Jara Paritarit Ujjin Siyo. Jezu Thuwe Tishit Lo. Sayyidu Yimin Kamilu Le Jezu Thuwe Tishit Bawe Si. Di Salam Liyo Dinsa Bigere Dugara Jema Dugumi Bepsi Bawe. Paritamya Alume Kangong Jin Pyoshin Jin Jema Jiniko Asin Tawra Basanay Chabazi Si.